အခုကျမတို့မဟာကုသိုလ်စိတ်၈ပါးခုမယ်မဟာကုသိုလ်စိတ်မဟာကုသိုလ်ဆိုတဲ့အတွက်ကြောင့်ကုသိုလ်စိတ်ပေါင်းသည်မမေးခင်မဟာကုသိုလ်စိတ်ကိုမသွားခင်ကုသိုလ်စိတ်တို့သည်အကျဉ်းအားဖြင့်မြင်များရှိသည်နိ21ပါးကုသိုလ်စိတ်တို့သည်အကျဉ်းအားဖြင့်အကျဉ်းအားဖြင့်21ပါးကိုရေတွက်ကြည့်ရင်မဟာကုသိုလ်က၈ပါးရူပကုသိုလ်က၅ပါးအရူပကုသိုလ်က၄ပါးလောကုတ္တရာကုသိုလ်က၄ပါးအကျယ်မပြောကုသိုလ်စိတ်အကျဉ်းလို့ပြောထားတဲ့အတွက်ပေါင်းလိုက်ရေ20ဒါကြောင့်ကုသိုလ်စိတ်အကျဉ်း20ပါးဝယ်အရေးအတွက်အများဆုံးကုသိုလ်ပြောပါမဟာဒါကြောင့်မဟာကုသိုလ်ဆိုသည်မှာများပြားသောအရေးအတွက်ရှိသောကုသိုလ်ကိုမဟာကုသိုလ်လို့ခေါ်ပါဒါသိထားရမယ်အဲ့ဒီမဟာကုသိုလ်သည်ဘယ်စိတ်ထဲမှပါတဲ့ကုသိုလ်လဲလို့ပြောရင်ရူပကုသိုလ်ဆိုတာသည်ရူပစိတ်15ပါးထဲမှပါတဲ့ကုသိုလ်ဟုတ်လားရှင်ရူပဝဆရာကုသိုလ်ရူပဝဆရာစိတ်ပေါင်းဘယ်လောက်ရှိ15ပါးထဲမှာကုသိုလ်ဘယ်နှပါးပါလဲဒါကြောင့်ရူပဝဆရာစိတ်15ပါးထဲ၌ပါရှိအပ်သောကုသိုလ်မို့လို့ရူပဝဆရာကုသိုလ်အရူပဝဆရာစိတ်ပေါင်း12ပါးထဲမှာကုသိုလ်ဘယ်နှပါးပါပါလဲ4ပါးလောကုတ္တရာစိတ်အကျဉ်း10ပါးထဲမှာကုသိုလ်ဘယ်နှပါးပါပါလဲ4ပါးဒါဆိုရင်မဟာကုသိုလ်ဆိုတာဘယ်ထဲမှာပါတာလဲပြောရင်ကာမတောပနာ24ပါးထဲမှာပါတာဟုတ်ပါလားရှင်ဒါဆိုရင်ကာမတောပနာ24ပါးထဲမှာပါတဲ့မဟာကုသိုလ်ကိုနောက်တည်းနီးကာမကုသိုလ်လို့ရောပြောလို့မရပါဘူးလားရှင်ရတယ်ဟုတ်ပြီเนาะဒါကြောင့်ဓမ္မမိတ်ဆွေတို့ကသိထားရမယ်အချို့နေရာတွေမှာမဟာကုသိုလ်လို့တွေ့ပြီးတော့တချို့နေရာကြရင်ကာမကုသိုလ်လို့တွေ့ရင်စိတ်ထဲမှာဘာမှမဖြစ်ပါနဲ့ကာမကုသိုလ်ဘယ်နှပါ10ကာမစိတ်54ပါးလုံးမှာကြည့်ရင်လည်းကုသိုလ်သည်10ပါးပဲရှိမယ်ဟုတ်ပြီเนาะအာသောပနာစိတ်30ဆိုတော့အကုသိုလ်စိတ်12ပါးထဲမှာကုသိုလ်မရှိဘူးအာရိစိတ်18ပါးထဲမှာကုသိုလ်မရှိဘူးအတောပနာစိတ်30ထဲမှာကုသိုလ်မရှိဘူးကာမတောပနာစိတ်24ပါးထဲမှာကုသိုလ်10ပေါင်းထည့်လိုက်ရင်ကာမစိတ်54ပါးထဲမှာကုသိုလ်သည်10ပါးပဲရှိတဲ့အတွက်ကြောင့်ကာမကုသိုလ်လို့ခေါ်လို့ရတယ်ဒါကြောင့်ကာမကုသိုလ်ဆိုတာကာမတောပနာ24ပေါင်းထဲမှာကြည့်ရင်လည်း10ပါးပဲကာမစိတ်54ထဲကြည့်ရင်လည်း10ပါးဒါကြောင့်မဟာကုသိုလ်အစားကာမကုသိုလ်လို့ပြောရင်လည်းသိထားပေးပါအဲ့ဒီကာမကုသိုလ်10ပါးသည်ရူပအရူပလောကုတ္တရာကုသိုလ်တို့ထက်များပြားသောအရေးအတွက်ရှိလို့သာမဟာဆိုတဲ့နာမည်တက်လိုက်ခြင်းဖြစ်ပါတယ်မဟာဆိုဒီမှာကြီးကျယ်မြင့်မြတ်ရင်လည်းမဟာများပြားရင်လည်းမဟာမှာအခုပါတဲ့မဟာသည်ရူပအရူပလောကုတ္တရာတို့ထက်ကြီးကျယ်မြင့်မြတ်လို့ရတဲ့နာမည်မဟုတ်ပါသူသည်အရေးအတွက်မျှတာများပြားခြင်းကြောင့်သူ့ကိုမဟာတက်ခြင်းသာဖြစ်ပါတယ်အရေးအတွက်ကိုသာယူပါတယ်သူသည်ရူပအရူပတို့ထက်ဘရောမှမမြင့်မြတ်ပါဘာကြောင့်လဲရူပကုသိုလ်အရူပကုသိုလ်ဆိုတာဇံကုသိုလ်ဖြစ်ပါတယ်လောကုတ္တရာကုသိုလ်ဆိုတာမေကုသိုလ်ဖြစ်ပါတယ်ဒါကြောင့်မဟာကုသိုလ်ဆိုတာဇံကုသိုလ်မေကုသိုလ်တို့ထက်မမြင့်မြတ်ပါဘူးဘာကြောင့်လဲဆိုရင်ဒီမဟာကုသိုလ်သည်ဇံအဆင့်ကိုမရောက်သေးတဲ့ကုသိုလ်မျိုးမေအဆင့်ကိုမရောက်သေးတဲ့ကုသိုလ်မျိုးတွေသာသူ့ထဲပါပါတယ်ဒါကြောင့်မဟာကုသိုလ်ဆိုတာဘယ်လိုကုသိုလ်မျိုးလဲဆိုရင်ကျမတို့ဒါနကုသိုလ်ပြုရင်လည်းမဟာတွေပါပါတယ်ကျမတို့စောက်တည်ထားတဲ့သီလတွေစောက်တည်ရင်လည်းမဟာကုသိုလ်ပဲဖြစ်ပါတယ်ကျမတို့တွေပွားများနေတဲ့တမထဘာဝနာဝိပဿနာဘာဝနာတွေပွားရင်လည်းဘာကုသိုလ်ပါပဲလေမဟာဒါကြောင့်ကျမတို့ပြုနေကြတဲ့ဟလာပုရုဇေနေဟလာကြင်ကြံအထုတ်စေပုံကိုယ်တွေပြုနေကြတဲ့ဒါနသီလဘာဝနာကုသိုလ်တို့သည်မဟာကုသိုလ်ဖြစ်ပါတယ်အဲ့ဒီမှာဘာဝနာသည်နှစ်စားရှိပါမယ်တမထဘာဝနာရဲ့ဝိပဿနာဘာဝနာရဲ့လို့နှစ်စားရှိပါတယ်ဒါနဆိုတာသည်မိမိမှာရှိတဲ့ပစ္စည်းဥစ္စာတွေကိုသူတစ်ပါးကိုပေးကမ်းရင်လည်းဒါနဖြစ်ပါတယ်မိမိကလွဲရင်သူတစ်ပါးဖြစ်တဲ့သာသမီဇနီးမယားတွေကိုပေးရင်လည်းဒါနပဲဖြစ်ပါတယ်ဒါသည်ပြင်ပဒါနနောက်တစ်ခါမိမိရဲ့တန်တန်မှာဖြစ်လာအစ္ဆတခုနကဗဟိတနောက်မိမိရဲ့တန်တန်မှာဖြစ်တဲ့လက်ချေအင်းကအသွေးအသားတွေပေးရင်လည်းဒါနဖြစ်ပါနောက်ဆုံးမိမိရဲ့အသက်တောင်မှပေးရင်လည်းဒ
dana, that's our dana, sura, pejim, and pipare. Tila, sura, garo, diniama, peoni, mearo, bene, mimiro, tenetama, lo sajeti, cantoma, shivare. Go nebulo in, kayagan, no nebioso in, wazigan, say ne dweja in, menogan, kalimia, ugavialine, de mare, kayagan, sura, kayane, cane, paunava. Wazigan, sura, wazine, cane, paunava. Manogans are Manone Kane Baunava. That's all. Kaya Sura, Bale Lutian, Kledi, Timare. Kaya Sura, Gokana. Gansuraga, Puloda. Banglame, Kayagan Sura, Gone Puloda. Gone Lode, Lopman the Yuego, Kayagan Kobare. Wazi Sura, Nobazepa. Gansuraga, Piosura. Wazi Gansura, No Ne Piosura. No Ne Piore, Lopman the Yuego. Wazigan Tomare, Manozura, Saint Nalomba, Gansura ga, Dwejena, Manogan Sura, Saint Dwejena, Rocalirio, Luli, Timbe Lato, Gone Loye, Gayagan, No Ne Bioye, Wazigan, Saint Jane, Manogan, so Denny Denema, Jamaru Losianida, Dikan Tomave Pipare, Arima, Gone Loaded Lodi, Gone Elopi, Gayagan Kudu. Gone loaded loadi, Magone agudu, Pike, Gayagan agudu, so Gayagama, Gune agu, Nakuguevame. No ne biore niama, Gauna bioin, Wazigan gudo. No ne biore niama, Magonari biomi, Wazigan agudu. Say ne dwejena, Gaunari dwejene, so ye, Manogan gudo, Magonari dwejene, Manogan agudu, so we're gudo agudu. ตาเว้ရှိပါတယ်ကံ၃မှာလုံးမှာကုသိုလ်ကံနဲ့ပတ်သက်တာ၃မျိုးအကုသိုလ်နဲ့ပတ်သက်တာ၃မျိုးရှိတယ်နေရာမှာတီလဆိုတာဒီကာယကံဝစီကံမှာဖြစ်လာတတ်တဲ့မကောင်းမှုအကုသိုလ်ထိမ့်သိမ်းတာကိုတီလလို့တုံးတယ်။ဒါကြောင့်ကိုကာယကြီးနဲ့ကိုကာယကြီးနဲ့မကောင်းတာတွေမလောက်အောင်ထိမ့်နေ။ကိုကာယနဲ့မကောင်းတာလောက်တာ၃မျိုးရှိတယ်။သူ့တက်တက်ချင်း ตุสาโคจินตุเอียนปิมาจินโหลดิโกกายะเนี่ยหลุดเดมะก้าวหมู่ต้มิวอะห่าดิโกมะหลุดเผ่สอดดีไล่เดปานาติบาตาเวรมณีอะเรนาทานาเวรมณีกาเมตุเมษาสาราเวรมณีโหลเท้นละยิอะห่ากายะกันตีละဖြစ်ตัวบีน้องเนี่ยเปียวสู่เดวะสีกันอากุโตดิ 4 မျိုးရှိပါတယ်လိညာပြောခြင်းမူတာဝါတာ တယုတ်တယောက်ချစ်ခင်နေတာတွေပြိုကွဲအောင်မဟုတ်မမှန်တဲ့စကားနဲ့သွေးထိုးဂုံးတိုက်တာကိုပြီးသူနာဝါစာကိုနှုတ်ကနေပြီးတော့မှန်တဲ့စကားမဟုတ်ဘဲနဲ့ကြမ်းကြမ်းတန်တန်ဆဲရီတိုင်းထွာပြီးပြောတယ်ဖရုတဝါစာအဲ့ရဲ့အဲထဲမှာဖရုတဝါစာသုံးပါတယ်တကယ်အမှန်ကဖရုတဝါစာဖြစ်ပါတယ်ပြီးရင်ဒီနှုတ်ပါးစံနဲ့ပဲမမှန်တဲ့အကျိုးမရှိတဲ့စကားတွေကို ဟလာပြောနေရင်တန်ဖတ်ပလာပါလို့သုံးပါတယ်အရက်ထဲမှာတန်ဖတ်ပလာပါဝါစာလို့သုံးကြပါတယ်မှားပါတယ်ပလာပါဆိုတာစကားတန်ဖတ်ဆိုတာအနှစ်မရှိအကျိုးမဲ့တဲ့စကားဒါဝါစာဆိုတာလည်းစကားဆိုပလာပါဆိုတာစကားဝါစာဆိုတာစကားထည့်လိုက်စကားစကားဖြစ်သွားတယ်အဲ့ကြောင့်တန်ဖတ်ပလာပါလို့ပဲဆိုရပါဒါကြောင့် တိလဆိုတာဘာကိုထိန်းတာလဲပြောရင်ကာယကံနဲ့ဝစီကံတွေကိုအပြစ်မဖြစ်အောင်ထိန်းတာဒီတိလကုသိုလ်ဖြစ်ပါတယ်ဒါဆိုရင်အဲ့ဒီကာယကံဝစီကံတွေကိုအပြစ်မဖြစ်အောင်ထိန်းတဲ့တိလဖြစ်နေတဲ့အချိန်မှာဘယ်ထဲပါလဲကာမကုသိုလ်မဟာကုသိုလ်ပဲဖြစ်ပါတယ်အဲ့ဒီတိလတွေအကုန်လုံးဒီရှောင်တိလတွေဖြစ်ပါတယ်ရှောင်တိလဆိုတာဝါရိတ အဲ့တော့ဒီနေရာမှာတပါးစီစသွားထိန်းတဲ့အချိန်မှာကာယကံအကုသိုလ်က၃ပါးထိန်းတယ်ဝစီကံအကုသိုလ်၄ပါးထိန်းတယ်ရိုးရိုးအချိန်တွေမကပဲနဲ့ဒီခုနှစ်ပါးလုံးကိုအသက်မွေးဝမ်းကြောင်းအချိန်မှာပါထိန်းလိုက်တဲ့အခါမှာအဲ့ဒီလိုကာယကံဝစီကံကိုထိန်းလိုက်တဲ့အခါမှာရှစ်ပါးဖြစ်သွားတယ်အဲ့ဒီရှစ်ပါးဒီအသက်မွေးဝမ်းကြောင်းအချိန်မှာတောင်မှဒီကာယကံ
ဒုစရိုက်၃ပါးမလုပ်ဘူးဝစီကံဒုစရိုက်၄ပါးမလုပ်ဘူးလို့ရှောင်းလိုက်တဲ့အတွက်ကြောင့်အဲ့ဒီ၈ပါးကိုအာဇီဝဋ္ဌမကတီလာလို့သုံးပါတယ်အတန်မွေးဝမ်းကြောင်းနေအဆုံးရှိတဲ့၈ပါးသောတီလာအဲ့ဒီ၈ပါးသောတီလာဒီအရေးအတွက်သာ၈ဖြစ်တော်လေသူဒီဂုမာစွာဘုရားဘာသာကိုဟဟလာကုပြောင်းလာတဲ့သူတွေတီလာထင်းနေတယ်ဆိုဟောဒီ၈ပါးနဲ့စရ ဘုရားဘာသာလို့နာမည်ခံထားတော်လေတီလာကျင့်စဉ်ကိုစနေတကြမကျင့်ဘူးသေးတဲ့သူဆိုရင်လေတီလာကိုစင်ကြအောင်ကျင့်ကြရင်လေဒီ၈ပါးနဲ့စရရတယ်အဲ့ဒီ၈ပါးကနေအစစ်မြင့်လာပြီဆိုရင်အဲ့ဒီမှာဝစီကံ၄ပါးတဲ့ကဟုတ်လားမုဒဝါဒဝေရမဏီပိသုနဝါစာဝေရမဏီဖရုဒဝါစာဝေရမဏီတံဖတ်ပလာပါဝေရမဏီကိုတစ်ခုပဲချုပ်ထည့်လိုက်တော့မုဒဝါဒဝေရမဏီလို့ပဲယူလိုက်တယ် အဲ့ဒီနေရာမှာအဲ့ဒီလိုဖြစ်သွားရင်တီလာဒီဘယ်နှစ်ပါးလဲ၄ပါးဖြစ်သွားပြီအဲ့ဒီ၄ပါးဒီရိုးရိုးအချိန်လဲရှောင်ရမယ်အသက်မွေးဝမ်းကြောင်းအချိန်လဲရှောင်ရမယ်ဆိုတဲ့အာဇီဝဋ္ဌမကပါပါသွားတော့အဲ့ဒီတီလာဒီအစစ်မြင့်သွားရင်၄ပါးဖြစ်သွားပြီအဲ့ဒီ၄ပါးဒီတေးတေးရဲ့တောက်လိုက်လို့ရှိရင်ဒီထိန်းနာတွေအကုန်ပြတ်မှာဆိုတဲ့အတွက်ကြောင့်အဲ့ဒီ၄ပါးကိုအချုပ်အနေနဲ
ကြောင့်ငါးပါးတီလာဆိုအာစီဝိထမကတီလာတဲ့အစ်စ်မြင့်တော့တီလာတီးရမယ်အဲ့ဒီလိုလေးတီးအောင်တမင်ထည့်ပြောတာဒါကြောင့်ငါးပါးတီလာထိမ့်နေတချို့ကငါးပါးတီလာထိမ့်မယ်ငါးပါးတီလာကသူရမေရယာကြီးပါနေတယ်အဲ့တော့ငါမထိမ့်ချင်ဘူးဟုတ်လားများသောအားဖြင့်အမျိုးသားတွေဘက်ကအဲ့တော့တို့ကငါးပါးတဲ့အရေးအတွက်လည်းများတယ်ရှစ်ပါးလည်းပါသေးတယ်ရှစ်ပါးလည်းဖြစ်သေးတယ်အဲ့ဒီရှစ်ပါးတီလာခုနပြောတဲ့အထဲမှာသူရရောပါလားမပါတဲ့ကြောင်တချို့ပုံကူများအာဇီဝဋ္ဌမကဆိုတဲ့အတ္တမွေးဝမ်းကြောင်းလေအဋ္ဌမက၈ခုမြောက်တယ်တီလဆိုတဲ့အာဇီဝဋ္ဌမကတီလကိုထိန်းတယ်ထိန်းတော့ကုသိုလ်မရအောင်လားရှားတာဗောဓမ္မမိတ်ဆွေဒါပေမဲ့၅ပါးတီလထိန်းတဲ့သူနဲ့အာဇီဝဋ္ဌမကဆိုတဲ့၈ပါးထိန်းတဲ့သူဘယ်ဟာအစ်စ်နိုင်လဲအစ်စ်နိုင်နေတယ် तू ကခုမှအစလေးလို့ထားလိုက်ခွင်းလွတ်ပေးလိုက်ပါသူကသူအရေးတောက်ချင်းတောက်ပါစေအာဇီဝဋ္ဌမကထိန်းသူတဲ့အစ်စ်မြင့်လိုက်ဒီဟာဟောပါဆွန့်လွန့်လိုက်ပြီးတော့မှငါးပါးတီလာထိန်ရမယ်ရှင်းပါတယ်နော်ဒါကြောင့်ငါးပါးတီလာဆိုတာမြတ်စွာဘုရားအစရှိတဲ့သူတော်ကောင်းကြီးတွေအလေးကရုပြုပြီးထိန်တဲ့အတွက်ကြောင့်ဒီငါးပါးတီလာကိုဂရုဓမ္မတီလာလို့သုံးကြတယ်စัจဇဝရိမင်းများပေါ်တဲ့ပွင့်တဲ့အချိန်မျိုးဆိုရင်စัจဇဝရိမင်းဆိုတာကျွန်းကြီးလေးကျွန်းကျွန်းငယ်ပေါင်း2000မှာရှိတဲ့လူသားတွေအကုန်လုံးအုပ်ချုပ်တဲ့မင်းအဲ့ဒီမင်းတစ်ပါးတည်းရပဲအုပ်ချုပ်တယ်အဲ့ဒီစัจဇဝရိမင်းတို့ရဲ့ထိမ့်သိမ့်သောတီလာလဲဂရုဓမ္မဆိုတဲ့၅ပါးတီလာပဲအဲ့ဒီအချိန်မှာစัจဇဝရိမင်းတို့ထားရှိအပ်သောတိုင်းပြည်အတွက်နိုင်ငံတော်အတွက်ဥပဒေကိုပြောရင်လဲဟောဒီ၅ပါးတီလာပဲသဘောပေါက်နေရမယ်ဒါကြောင့်အဲ့ဒီ၅ပါးတီလာထိမ့်ရင်အဲ့ဒီတီလာတွေအကုန်လုံးဒီရှောင်တဲ့အတွက်ကြောင့်ရှောင်တီလာဆောင်တီလာတွေဆိုတာကမိဘနေရာမှာမိဘတို့ရဲ့ဝတ္တရားသားသမီးဝတ္တရားဆရာဝတ္တရားတပည့်ဝတ္တရားအဆွေခင်မုန်းတို့ရဲ့ဝတ္တရားအရှင်သခင်ရဲ့ဝတ္တရားအလုတ်ကျွေးတို့ရဲ့ဝတ္တရားဆိုအဲ့ဒီဝတ္တရားတွေပြုတ်လောက်တောင်ဆောင်တီလာအဲ့ဒီရှောင်တီလာဆောင်တီလာတွေကြင့်နေသည်များသည်တီလာကုသိုလ်ကိုယ့်ရဲ့ကာယကံဝစီကံတွေကိုအရင်ပြုပြီးတော့မကားမှုတွေရှောင်ရင်လည်းတီလာကောင်းမှုတွေဆောင်ရင်လေတီလာဖြစ်တဲ့အတွက်ကြောင့်ဖျားရှင်နိုင်ဆုံးမခဲ့တဲ့ဩဝါဒပါဠိမောက်ထဲမှာပါတယ်မကောင်းမှုဟူသည်များကိုရှောင်မှာကောင်းမှုတွေကိုဆောင်မှာဆိုတာတီလာထဲမှာပါလားမပါပါတယ်သို့တော်တီလာကကာယကံနဲ့ဝစီကံကိုပဲလုံနိုင်တယ်မနောကံမကြံဘူးလားဒါဆိုရင်မနောကံနဲ့ပတ်သက်ပြီးတော့အာကုသို့မဖြစ်အောင်ထိန်းတာကိုတမထဘာဝနာလို့သုံးတယ်ဒါကြောင့်စိတ်အစီမဖြစ်လာတဲ့မနောကံအာကုသူတွေမဖြစ်အောင်ထိန်းသိမ်းတော့လား2009ခုနှစ်ကျမတို့အဘိဓမ္မာပထမဆင့်စိတ်ပိုင်းမှာဒီနေ့ဆက်ကြည့်မယ်အပိုင်းကကာမတောပနာ24ရဲ့မဟာကုသိုလ်စိတ်10ပါးဖြစ်ပုံကိုကျမတို့ဆက်ကြည့်မှာဖြစ်ပါတယ်မဟာကုသိုလ်စိတ်10ပါးမှာကြည့်ရင်ဝမ်းမြောက်ဝမ်းသာခံစားမှုဆိုတဲ့စိတ်ချမ်းသာသောခံစားမှုနဲ့ရှင်တဲ့စိတ်က4ပါးရှိပါမယ်သောမနတသဟာကုစိတ်၄ပါးပါဝင်ပါမယ်စိတ်ချမ်းသာသည်မဟုတ်တဲ့အသင့်အင့်ခံစားမှုနဲ့ရှင်နဲ့မဟာကုသိုလ်စိတ်သည်၄ပါးပါဝင်ပါမယ်ဥပိ္ခာသဟာကုစိတ်၄ပါးပါဝင်ပါမယ်မဟာကုသိုလ်စိတ်၈ပါးမှာသောမနတသဟာကုစိတ်က၄ပါးဥပိ္ခာသဟာကုစိတ်က၄ပါးပါပါမယ်အဲ့ဒီမှာကုသိုလ်ကောင်းမှုတွေပြုလုပ်တဲ့နေရာမှာမြင်နဲ့ရှင်နဲ့ညာနတံပြုတ်စိတ်သည်၄ပါးပါပါမယ်။သောမနန္တနဲ့ရှေနဲ့ညာနတံပြုတ်စိတ်က၄ပါး။ဥပိ္ခာနဲ့ရှေနဲ့ညာနတံပြုတ်စိတ်က၄ပါးပါဝင်ပါမယ်။
Arima, Tetan, Tetan, Turba, Taitun, Aji, Mimikogo, Taitun, Nozoya, Jim, Epside, Maha Guduga, Adin Kari Gaga, Taba, Turba, Taitun, Mapsiare, Tadin Kari Gaga, Tabazi, Bawin Mapsibari, Erogujamaru, Arima, Biosia, Siraga, Satan, Nado, Kansamuye, Satan, Din, Kansamuye, the Loba Muronga, Shingere, Daimabe.Agudo Yama, Satan Nado Kansamu, Wamia Wanda Kansamune, Lujin Demede, Loba Pide Kama, Dominata the Hago, Chitelove, Gudo Gamuri, Bulo Deniama, Satan Nares, Wamia Wanda, Gudore, Bulo Ye, Dominata Pibame, Wamia Chimashibene, a thin dini, Pide Kajain, Ubika Pibame, Daja, Dominata Ubika Pibondi, Agudo Ne Gudu, The Bodiajin.Magauna ne gauna, dave guava lime. Now the chair, Tetan and Bulo Dane, Dura de Duma Bulo Dale, Lobamu Bones and Dime Pibari. Piosia Shidaga, Mahagudo Yama Jain, Yana than you. Lobamu Aya Jain, Dedigada than you, D2 Jajakli, Dibu Lubare, Dedigada than you, a bio, Jama Bioga BPD, a good maga, Yana than you, Niane Shina, Jama Biovami, Yana than you.Nyan Shine Segu Pide Niyama Nyan Shine Sura Bale Lujmaru Du Diyavan Nyan Sura Binyan Sede De Pide Dweja Gudu Gaumu Bilo De Niyama Agu Dore Mapa Yile Dao Nyan Shine Lutomane Agu Dore Mapa Vene Bilo Yi Dao Nyan Shine Magaumu Re Agu Dore Bore Mapa Bilo Yi Dao Nyan Shine Sura Agu Dore Jmaru Dire NiyamaLoba agudu shime, doda agudu shime, moha agudu shibame. Loba gansaune agudu, doda gansaune agudu, moha gansaune agudu yelu agudu pipom chini, doma shibai. Tanya gudu gangu bulo de niyama, loba babiro bulo ye, eri gudu di, niyamashinovu, nyana webu pituale.Toda, ye can be raw. The agudo, bulo, milo, chile, di gudogo, near machine, yana, webiolu, don't me. Tonidusa, moha, babi, bulo, yele, di gudo, di, near machine, all. Daddy, lova, barrens, a blue mule, lujmaru, tire, kama. Gudo, bulo, de niama, lova, suradi, lala, bari, mio, go, be raw, bulo. No, lala, bari, mio, go, be, bulo, lushi.Any gudo di lova, a yin can be below the adre, di gudo di niamashine, niana webu. Taja lova, sore lala bao, nio goji machine, gulo gudore, below me, so you know, di gudo go, niashine gudo, lutone. Now the car, doda, doda sore, the bawama, gudo below the niama, bingo sane, below da, mo birene, jao biro, below da.Bereo, jau biro, bulo de dreja, di lo mu, bereo, jau down, bayalo, domai. Bayare, chayan bire, bulo de gudo mu, soye, nyama bare gudo. Bayaso re, bereo, majau penne, bulo de gudo, jaro, nyan shine gudo, domai. Moha, mohaza, matimu, matimu, soye dreja, gudo bulo de niama, tana bulo de niama.Tila Saudi de Niama, Agulo Dinani de Niama, Tamata Weba the Nari, Bore Niama, we are with Salo de Niama, Ponyagria, which you say about my yoga baby. A digaro, Dana Dila, Bawanari, Bulo de Niama, Jiwe Jem, Mabau. Pamale Medivene, Tumia Lulo, do like Lulade. Tumia Dila Saudi Loda, do Dila Saudi Lade, Tumia Yeda Dualo, do Dame, Tumia Dinantelo, Delame.Pai Yuetzemale Duma Mashiu, Nale Malevene, Bulo Nidam Yusui, Miado Amji, Eri Gudo Mudi, Galili, Lode Gudo Mu. Mibara, Shiko Solo, Shiko Lade, Bao Shiko Amandu Madiu, Bao Ayum Buame Mamadiu, The Mile Lulu Solo da, the Blue Lade, Palo Saita Ame Mandu Madiu, The Lazaudi Solo da, do the Go Matane, Sadi Vindu, Tine Vime, Tadi Bajansa Dumadiu, Yado Amida, Kalidungi, Loda Mu.တနည်းအားဖြင့်ရည်ရွယ်ချက်ကုသိုလ်တွေလုပ်တဲ့အခါမှာရည်ရွယ်ချက်မပါဘဲနဲ့မိယိုးဖက်လာလုပ်တဲ့ကုသိုလ်မျိုးတည်းလဲညာနာဝေပြီးအဲ့ဒါဒီမတိလို့လုပ်တဲ့အတွဲကြောင့်မောဟစာလို့ပြောမယ်ဆိုတော့အဲ့ဒါကိုကုလစာရာလို့သုံးတယ်ကုလစာအမျိုးအနွယ်အတိုင်းစာရာဆိုတာကျင့်တာကုလစာရာနော်သူများလို့လိုက်လုပ်တဲ့အကျင့်မျိုးကို
kula sara kudu lutomi. Dasoi, Arilu, kula sara sore, miyomela, the bomb ho bene, Mati bene, loda ho bene, Dana dura, be you a gene, buame, Dila saudira, be you a gene, Dila saudine, a thing entered ali, be you a gene valu, senita, tibido, lava mababu, la lava, yogo jimashi, baby yahu, chow you jimashi, and yalo dam you, lilo dam you, maho bene. Senidija, Loba Doda Moha, Deni, Lava Sku Beya, Kula Sarari, Mapa Vene, Kudu Rego Loi, Eri Kudu, Nyashine Kudu Ve. Tajan Lava, Nyo Go Biro, Bulo Dam, you Mahodebe, Ubema Subazo, Dana Beauty. Dana Bulosi, Jabutare, Nyanzilo Luile, Nyaminjilo Yare, Nob Nyaga Lui, Bega Birabe, Lule Lusi, Gonama Moda, Pianyama Ve. Tajang, not address, hand up, number one, the tea people, Diboama, Piazombo, at a Telusi, go number me, a tobezo, go a drip, go ten nabo a drip, go on in bo a drip, ye a genet, lurid, look, Dana Musu, at a la babby. Hobino, eh, do meow, hint a quet, Bobby Lucy, Nale hint a quet, Yama, babe. Do meow, not him on him be lame, do see a jet on him, Yam Yori. So was it, and I'm Musu in lay, la babby. No, go, Chimona, Kanjin, look. Go, Sammy, where Angin, look. Then ended it, so basso. Samuel Nanilo, Samuel Pide. Pibide, Kajaluchi, Amin Zibuzo, yes, of Yama. Hala, Fanny Barry, Lubido, Igamujang, Samuel Ambiazi, Gonduri, Babiazi, Simile, Tone, and Sadi Bizzo. And he looked like the good of the payout, Similure, Banlure, Swanlure, that are good to be done away. Tudole. Go addressed, Sue Downari, Miaji, you a jetty, Lalabao, Miogoni, Eri Gudo, Niamashine Gudo, Niana, Tambio Mohodo, Niana, Wavio Chetare, the Wobabino, eh, Yadu Dozebo, Luvare, Alla, Nia Gongo Yajin Luva, Atashi, Gemma Jin Luva, a season a dojin Luva, Sadi, Lalabago, Miogo Biro, Bulo Dam, you Mahoke. Nyana Tambio, Lella Bago, Nyogobi Loke, Nyana Webio, Tao Sulubari. Now the good, Goodore Lode, Palules, Nita Magampi, Nide Kama, a pet and a dread, Jemma Yidi, Tigaima, Sore a dread, Tamaru, Yeria Chiram, you bo, Hobala, eh, Sobazo, Jemma Yi Magala Lushi, Nyang Tao Yadi, Jabutari, Dada Sawari, Dada Kinari, Alangari Bari, Luari. ถ้าส่วนไอ้อยู่เจนเนี่ยจมารู้เยียรยาฉีจ้ะเลยคันคันนี่แหละแลบอยู่จินแล้วไม่ใช่แหละก้าวนี่แหละญาณมินจี้โหวัชั้นญาณนี่แหละตั้วถอดเลยหมอบุล่ะเอ้อบาลุล่ะสอเยียรยาฉีจ้ะเลยญาณถอดเองอัตเสร็จเลยอีก้าวหมู่จอกหละอาจารย์มาไปหาสิตะถาสอสอตะถาหิบะลุเล่าสอนให้มั้ยเอ้อบาลุเลยวาระดาเตเตเล่สอนล่ะไม่สอนล่ะสอนพี่แล้วสติบ่เนาะสติไอ้ลุสอนพี่แล้วจมารู้อ่ะเหมียวนี่มาตั้วพี่แล้วคินทาเลยเอ้อบาลุล่ะ ตะด้าสอดน้นลุยล่ะเอ๋ดาใบแม้อะไรสิทธิ์แท้มาอีก้าวหมู่จองอัตเสียบยาซีสุเอ้อล่ะเลยบาเว้เลยบะยะเนาะเบี้ยโจจอกลุยาดูดิหละตีเน้เสียจินเน้นี่บาดิไม่เปียงจินมูเน้ไม่เปียงจินเน้ด้วยจองพะยามาเปียงบูลูเด้หุเตล่ะเยเรยาฉีล่ะเยเรยาฉีล่ะเบี้ยบยาดิกินเว้เสียจินลุพะยาจอกัดเด้หุล่ะบ่ฮู้ล่ะตะมาเม้เสียรุจมารุเลิกฮู้ล่ะ เราพูดเลยเอ้ออะไรก็โน้ดดิญาณตันเดียวไม่เข้าบุญญาณไว้เปียวกูตัวเราไม่เอาล่ะอย่าเลยญาณไว้เปียวกูตัวမျိုးပဲอย่าเลยไม่ตีถ่าแม้เนาะอะไรမျိုးดิแต่จังพยายามมาเนี่ยบดอมาปั้นดิไม่รู้ปั้นมาจ้าวลุปิ่นปั้นมาซุลุเข้าล่ะไม่รู้ล่ะจมารุด่าเลยเปียวปิ่นปั้นลุเนาะสะเปียดีลุไม่เข้าชื่อตรงอ่ะตะเปียดีลุขอตะเปียดีไม่รู้เป็ดมาจ้าวลุเนาะอะไรမျိုးดิบ่กั้นก่อบ้านเนาะไม่เข้าบาลุขอ กันก็บ้านไม่รีอะล่ะตะเบี้ยบ้านลูกไม่ขอบลูกขออองบ้านแม่สามวนานี่อองบ้านเลลูลูซะบาลูเลยสามวนอองจินลูซาดิเพียงอะล่ะดิอกลงดิลาบะพะยะฉันเย็นเนาะทุนนี้จูซัวเวอะแต่อันเดียริอัญญะนี่เปี่ยวเสบุซุพะยามาเยเรยาฉีเดเยเรยาบลูฉีเลล่ะจมารุชามีตะสิปูโซอะเมชามีตะสิปูโซหิอัญญะนี่เปี่ยวตาบ่ เออก็แต่จริงจี้ตะหลอกกาช้ามิเลยอ่ะเมียมล่ะไม่เมียวล่ะโยมอ่ะอศีเจ้าอ่ะอลุกเล้เลยเว้ยสุนี่แหละเนาะทมิ้นซ้าจริงเลยเว้ยอเฉิงยะเลยสออเฉิงยะยะราดิ
เสด็จนายเนี่ยเสด็จนายจ้าเราไปเฉยๆเขาบอกเนาะอันนี้เฉยๆเราพยายามมาชามีตัวไปหรอลูเรสพยายามใช่ไหมพยายามไหนก็ได้เสียชามีก็ได้เสียพยายามมีเนี่ยจานเนี่ยดูแลไม่ดูละก็ยังอันนี้เนี่ยเปลี่ยนเลยหรอชามีบุญสบายเลยสบายไหมด้วยจีบเอาเอเจ้ามาแล้วบุญละมาก็ลูกเด็กกูดูดีบายุเอเจ้าเลยไม่ตีหรอก ก็ยังแต่งเดียร์จูซี่จูนี่เนี่ยมาเก้านาฬิกาแต่ตาซีเจนลูบาสก็แต่ชุดจ้าเลยพยาวยี่เด็ดเด็ดสิผู้สาวบาสก็จูได้จูได้หมดตัวอะไรเช่นมายี่เด็ดสิเช่นอะไรมัวอะไรจวนนี่เลยเช่นน้องมัวอะไรจวนเลยเช่นมันก็ว่าที่สาพยาวหรอยี่เป็ดอะไรเช่นมายี่ลูเรดูเรียมยามยามเองผู้สาวลำสาวละพยาวเดินจ้าตลอดไปอะไร อันนี้ใช่ไหมบ้ามาอายุไม่เปลี่ยนได้ดีเนี่ยสวัสดีด้วยเชื่อใจบ้าถ้าก็เลสีบ้าถ้าต้องสั่งโนยบ้าถ้าก็มีเนี่ยติดดอยบ้าสุดที่ลูกอายุไม่เปลี่ยนไหนโน่ฮัลโหลอเมย์ด้วยส่วนเนี่ยอเมย์ด้วยแต่ก็ชาวเซตเนี่ยสุดชาวเซตจะคอยเปลี่ยนเปล่าละไม่เปลี่ยนจะคอยนะคอยเปลี่ยนเราสักครั้งเดียวไม่เปลี่ยนเนี่ยมาจีเนียละเนียนะแต่ไม่เยอะละเนียนะไว้เปลี่ยนละจะมาดูดาลิติสิจนาบ้าเขาเดินเนาะแต่เนี่ยสิลูกสุดวิโ
ngang su dong lai de de ni de de ka lu nga de chi ba au be chao lu le twa pi lo lut lai de de ai ma ba ba twa le lo ba au ma ba au la a ri su dong au te cha ma sin sa chi lu ni de ko de ka lut ye ne nga de se ga lut so nga le se ga a chou a nong khan pi yin အဲ့လိုလွတ်တာနဲ့ကြုံရဆိုငါကမှတစ်ခါပဲချုပ်နှောင်ခံပြီးတော့လွတ်လိုက်ရကိုကဘာခါဘယ်နှခါဆိုမလီလောဘကြီးတာလေအဲ့ဒီလောဘကဒုက္ခကြီးဖို့ဖြစ်လာမဖြစ်ဘူးလားအဲ့ဒါလေးညာနာဝိပယုတ်တွေဖြစ်သွားပုံလေးတွေပါအဲ့ဒီလိုမသိတဲ့အတွက်ကြောင့်ညာနာဝိပယုတ်ကုသိုလ်တွေလုံမိနေတာအများကြီးညာနာတန်ပြုတ်တွေကျမတို့မလုံမိဘူးသူနည်းတူစွာသူများလှုပ်လို့ကိုလိုက်လှုပ်တာမျိုးတွေကုလစာရပဲသူများလူလို့လိုက်လူလိုက်တယ်သူများတီလာစောက်တီလို့စောက်တီလိုက်တယ်ဘာရွယ်ချက်မှန်းလဲမသိဘူးမေးလိုက်သေးတယ်တီဗီတဲပါမှာလားအဲဒါလည်းပါသေးတယ်ဟုတ်တယ်လားအမလှူပြီဆိုရင်လေအလူရှင်းလက်ထဲကိုစေတနာသုံးဏံပြာချမ်းပြီးတော့နော်လှူတာမဟုတ်ဘဲနဲ့ဓာတ်ပုံရိုက်တဲ့ဘက်ကိုလှည့်ပြီးတော့လေအလူကံကတတ်ကိုကဒီလိုဖြစ်နေတာရောမရှိဘူးလားအဲ့ဒါရောပါလေဓမ္မမိတ်ဆွေဗျာပြန်ကြွားမှာလေဟုတ်လားမဟုတ်ဘူးလားအဲအဲ့ဒါမျိုးတွေဆိုရင်လာဘတွေပြန်ပါသွားတယ်ဘယတွေပါသွားမယ်ကုလစာရညံရှိတယ်လို့ချဲ့ပါတော့ဓမ္မမေးဆွေများဒါကြောင့်လာဘဘယကုလစာရဆိုတဲ့အရင်းခံကကျမတို့တရေကိုအဘိဓမ္မာဆိုတာတရေကိုပြန်ကြည့်တာတရေကိုကလောဘဒေါသမောဟဆိုတဲ့အကုသိုလ်တွေမပါဘဲပြုတ်လောက်တာကမှညံနေရှင်ဒါဆိုရင်အကုသိုလ်လောဘဒေါသမောဟတွေမပါရဘူးဆိုတဲ့အတွက်ကြောင့်ဘာဖြစ်ရမလဲလောဘကိုမမျှော်ကိုဘူးအဲ့ဒါလတ်လာဘကိုမျှော်ကိုခြင်းမရှိဘူးဘေးကြောက်ပြီးလှုပ်တာမျိုးမဟုတ်ဘူးအများလို့လို့လိုက်လှုပ်တာမဟုတ်ဘဲနဲ့စနစ်တကျလောဘမပါဘဲပြုတ်လို့ရေအဲ့ဒါသည်အလောဘဟုတ်ပါလားအလောဘဒေါသဘေးရဘေးကြောက်ပြီးလှုပ်တာမဟုတ်ဘဲနဲ့ဟဲ့လားဒေါသမပါဘဲပြုတ်လှုပ်တယ်ဆိုရင်အဒေါသကုလစာရသူများလှုပ်လို့လိုက်လှုပ်တဲ့မတိပဲလှုပ်တဲ့မယုခလာမဟုတ်ဘဲနဲ့ဟဲ့လားမောဟမပါဘဲပြုတ်လှုပ်ရင်အမောဟနော်သဘောပေါက်ပါမယ်ဒါဆိုရင်အလောဘအဒေါသအမောဟဒီသုံးပါးနဲ့ပြုတ်လုတဲ့ကုသိုလ်တွေကိုတော့အဲ့ဒီကုသိုလ်တွေညာနဲ့ရှင်နဲ့ကုသိုလ်ဖြစ်တဲ့အတွေ့ညာနာတန်ပယုတ်ကုသိုလ်ဒါကြောင့်လူလိုက်တဲ့နေရာမှာကိုယ့်အတွက်လူမာလားသူများအတွက်လူမာလားသူများအလူခံပုဂ္ဂိုလ်ချမ်းသာပါစေဆိုတဲ့ရည်ရွယ်ချက်ပဲဤကောင်းမှုကြောင့်နောင်ဘဝမှာဇောတိကဇတိကဇတိလာတို့လိုချမ်းသာပြစေမပါတော့လိုအပ်တဲ့နေရာမှာဘာလို့လဲအစားအသောက်နေရာလူနေရင်ကိုစားတဲ့အထဲကနေခွဲဝေပြီးတော့ကိုကျွေးမယ်လှူမယ်ဝိအစားလူနေတဲ့နေရာကျရင်အဝိအစားလှူလိုက်မယ်အဲ့တော့တန်ဃာတော်များဆိုရင်စားတော့ဆိုတော့စွန်းပေါ့တန်ဃာတော်များတရင်300ကျောင်းမှာစာတင်တိုက်ကြီးလည်းဖြစ်ချင်းဖြစ်မယ်ဟာလာအာယုံစွန်းနေနေစွန်းနေဟာလာစသည်ဖြင့်အခက်အခဲရှိတယ်လို့ကျရင်ကိုနိုင်တဲ့လောက်ကလေးလှူမယ်ပေါ့နော်တပားစားပဲလူလူဝိတုကျင်းငွေပဲလူလူဒါသည်ချမ်းသာပါစေဆရာတော်တန်ဃာတော်တွေချမ်းချမ်းသာသာနဲ့ဒီစာပေပရိယတ်တွေကိုပို့ချနိုင်ပါစေတရားထုတ်တဲ့
เจตารุเนียမျိုးจังเองเลยโยคีတွေချမ်းချမ်းသာသာတရားကျင့်ကြံနှိုင်းမစေလိုအပ်တဲ့ဆွေဟဟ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 ဟ
ဒီလိုမျိုးလဲမဟုတ်ဘူးပြန်ကြွားဖို့လဲလူလားမဟုတ်ဘူးဒီရွယ်ချက်နဲ့လူရဲ့လာဘမပါတော့တဲ့အတွက်အလောဘဆိုလွတ်လွတ်ဆုံးကျင်ခြင်းဖြစ်သွားပြီအဲ့ဒီကုသိုလ်ဒီညာနာတံပြုအစေ တို့နေလူစွာကိုတက်စီဖို့ကိုကျမ်းမာဖို့ကိုရာထူးတွေထိခဲ့ဖို့မဟုတ်တော့ဘဲနဲ့ဘာကုန်းမှကြောက်နိုင်ခြင်းလည်းမရှိဘဲနဲ့အများအတွက်ကိုမေတ္တာအပြည့်နဲ့အာရောဒါစွာမေတ္တာပဲမေတ္တာအပြည့်နဲ့ရည်ရွယ်ပြီးလူရင်လဲအဲ့ဒါပါလေညာနာတံပြုတ်ပဲလောက်တာတွေအကုန်လုံးဒီကုလစာကမေယိုးဖလာအတိမဟုတ်တော့ဘဲနဲ့ရည်ရွယ်လိုက်တယ် အလူကံပုဂ္ဂိုလ်ချမ်းသာဖို့ကိုယ့်ဟာပစ္စည်းဝိတ္ထုလူမယ်ဆိုရင်အဲ့ဒီကိုယ့်ရဲ့ပစ္စည်းဝိတ္ထုဒီအလူကံပုဂ္ဂိုလ်ရသွားဖို့ပဲအဲ့ဒီအချိန်မှာဟာဒီပစ္စည်းဝိတ္ထုပေါ်မှာကိုယ်မှာတွဲတာနေတဲ့ကိုယ့်ပစ္စည်းဆိုပြီးတွဲတာနေတဲ့လောဘကိုတော့ကိုယ်ကမလုပ်လိုက်စွန့်လိုက်တယ်လွတ်လိုက်တဲ့အတွက်ကြောင့်ဒီဟာပေါ်မှာညှိကက်ခြင်းမရှိဘဲနဲ့လွတ်လွတ်
ငါသည်ဒါနပြုလိုက်တာဘာလို့ဆွန့်လွတ်လိုက်တာလောဘကိုဆွန့်လွတ်လိုက်တာတိလဆောက်တည်တယ်တိလဆောက်တည်တဲ့နေရာမှာလဲမေယောပဲလားသူများငါးပါးမို့လို့ကိုငါးပါးသူများ၈ပါးမို့လို့ကို၈ပါးကြားဘူးတယ်သူများ၉ပါးမို့လို့ကို၉ပါးလိုက်ဆောက်တာမဟုတ်တော့ဘဲနဲ့ကြီးဝဲခြင်းနဲ့တိလဆောက်တည်တယ်ဆိုတာကိုယ့်ရဲ့ကာယကံ ကိုယ့်ရဲ့ဝစီကံနေမှာအပြစ်မဖြစ်အောင်ကိုကြိုးစားမယ်ကိုယ့်ရဲ့ကာယကံဆိုတဲ့အပြုအမူမှာရောဝစီကံဆိုတဲ့အပြောဆိုမှာရောအာကုသိုလ်တွေမဖြစ်အောင်ကြိုးစားမယ်တနည်းကုသိုလ်ဖြစ်အောင်ကြိုးစားမယ်ကိုယ်တန်တယ်မှာဖြစ်တဲ့အာကုသိုလ်ကြောင့်သူများမစင်းအောင်ငါဆောင်ထိန်မယ်ငါရဲ့ကာယကံနဲ့သူများအသက်တွေသူများရဲ့ပစ္စည်းဥစ္စာတွေသူများအိမ်လောင်တွေဘယ်တော့မှမထိခိုက်စေရဘူး ငါရဲ့ဝစီကံနဲ့သူများတွေကိုလိန်ညာ၍သူများတွေရဲ့ချစ်ချင်းတွေပျို့ကွဲသွားအောင်သူများနားမခံနိုင်တဲ့စကားဆင်းရဲသွားအောင်အကျိုးမဲ့တဲ့စကားတွေငါမပြောဘူးလို့ကိုယ့်ရဲ့တန်တန်မှာမကောင်းမှုတွေမဖြစ်အောင်ကြိုးစားပြီးတော့ကိုယ့်ရဲ့တန်တန်ရဲ့ကောင်းတာတွေဖြစ်အောင်ကြိုးစားရင်းနဲ့အများချမ်းအောင်လုပ်တာဆိုရင်အဲ့ဒါဒီကုလစာရမဟုတ်တော့ဉာဏ်နဲ့ရှင်နဲ့အမောဟစာပညာပဲ ဒီအမောဟနဲ့ဒီညာနဲ့အတူတူပဲပညာနဲ့အတူတူပဲအဲ့ဒါညာရှင်နဲ့တိလာဆောက်တည်မှုဖြစ်သွားပြီတင်တန်းတွေလာတက်တယ်ဘာရွယ်ချက်နဲ့တင်တန်းတက်လဲမသိဘူးသူများတင်တန်းတက်တယ်ဒီအချိန်ကတင်တန်းခေဘာတက်နေလဲအဘိဓမ္မာတက်တယ်ဆိုတာ fashion တခုပဲဟုတ်တယ်လားလူအထင်ကြီးတာပေါ့ဒါဆိုရင်ကိုယ်လဲလိုက်တက်မှာပဲအဲငါအဲ့ဒါမျိုးဆိုရင်ကုလစာရာဖြစ်သွားတယ်ဘာရွယ်ချက်နဲ့အဘိဓမ္မာတင်အဘိဓမ္မာဆိုတာအရင်တော့ကတော့ဘာမှမသိဘူး ဒီအဘိဓမ္မာတရားဆိုတာဟာဘုန်းကြီးတွေတိလရှင်တွေသင်တာပဲလူတွေသင်တာမဟုတ်ဘူးလို့ထင်ထားတယ်အခုကျတော့အဘိဓမ္မာဆိုတာကိုယ့်အကြောင်းတွေသိအောင်သင်တာလို့ပြောတဲ့အဲ့တော့ငါအကြောင်းငါသိအောင်သွားသင်မယ်ငါရဲ့စိတ်အကြောင်းငါရဲ့တန်တန်မာရီစိတ်ကိုကောင်းမကောင်းအောင်ကောင်းအောင်ချက်လဲတဲ့စိတ်တသိက်တွေအကြောင်းကိုယ်မှရထားတဲ့ယုတ်ကြီးအကြောင်းကိုယ့်ရုပ်ကိုယ်နံတွေအကြောင်းငါသိအောင်သင်မယ်သိမှသ
ပြောနေမှာဘလောက်ပဲကောင်းအောင်စူးစမ်းစားနော်ဖခင်ရဟန္တာတို့ရဲ့ယုံနံဆိုတာစင်ကြယ်နေတဲ့ယုံနံအာဟုတုတွေစင်ကြယ်သို့တော့ဖခင်ရဟန္တာတို့ရဲ့ယုံနံဒီမာတော်မှာဇရာဒုက္ခဖြာဒီဒုက္ခမရဏဒုက္ခတွေရှိလားမရှိဘူးလားအောဒုက္ခနာဒုက္ခတေဒုက္ခတွေရှိသေးတာပဲဒါကြောင့်ယုံနံခန္ဓာမှန်တည်းများဒီဒုက္ခတို့ကြီးပဲအဲ့ဒီတော့မှာယုံနံအပြည့်ကိုငါမြင်မယ်ယုံနံမြင်မှာယုံနံတွေကိုမုံမှ
နိုင်မှာလူကြီးနေသေးမစွန့်နိုင်ဒါဆိုရုပ်နံကိုစွန့်တာပဲရလေနိဗ္ဗာန်ပဲဒါကြောင့်ရုပ်နံချုပ်ဆုံးညာနိဗ္ဗာန်ကိုတကယ်လူကြီးနဲ့စိတ်နဲ့ဒီအရာကိုနိဗ္ဗာန်ရောက်ရရောက်ကြောင်းအကျင့်ကောင်းတွေကိုကြင့်ကြံဖို့ကနောက်ဒုတိယအရင်ဆုံးသိဖို့အရင်
地昂地美地比地路地拉比建厂美今年一月这个个姑娘路昨地个是地拉路千拿不来么好不摩诃迦拉路比娘西不来么好不阿那美度先把古路阿那有个根不来么好多大力高龙的欧那地个路啊那进步呗是的一月这么呢地有那家也哎啦阿摩哈古拉萨拉么好多呗呢阿摩哈巴音哎啦娘那单比他是的这么路巴路陪路路这么路是要这么路一里啊路下个娘孤独家里孤独是吧有这一里路下个娘里呢把这里孤独家的路没有这一里路下个娘呢阿姑都撇的，他讲这么如果露下来露下来，姑都谁个来撇啊？就是不露啦不露啦。哎罗姑都来撇啊？就是家里你阿妈嘞，这么如果对的八月间呢，就是么嘞？哎你罗是你的家里对啊？对你家的念想在哪里？他说因阿姑人农啊，没地耕农啊，这么如果露你家了，露在你阿姐来背不来没？对呢，起皮罗来背不来没？啥地在几里嘛？姑说因阿拉。你从这条老追没水，等个人啊，悠悠等个人摸着，谁人老撇多的，后来摸了，这个沙丁台几轮没有，所以，啊，你路短路来吧也，等那几位工作来的没，谁没查着来的，啊，钱在，把骨头给压断了，娘那未必有老婆多撇的，他说娘边几老路来的没，娘们先来的个，压了没，啊，就的，娘是老婆。谁要说当阿罗哩？我爹爹恰恰个人个家路的呢，谁查的没？查的年少皮也对阿罗哩，提包个哩的，啊，这个在上哪家了？听听你家了？你啥在哪里？弟弟阿罗哩，对比了些，变来比罗好家家没？变来比不恰家没？变来比真正阿臭家没？这个这个妈的哟嘞，真正阿臭你的嘞？有哪位？他说：“啥的那等啊，咱们的过年里的啊啥？弟弟个呢？啥吃啥肉一的哦？包木兰还木啦？跟么他那是里啊？包过一的哦？之前阿周比多人，到这边这个那个那个也很呐，里啊等阿罗里嘞，去哪呢？那那个打的那罗，听多哪位？啊，古来是打的那罗过来，啊，这个听你那位，他叫阿罗古路你那的，白招待几个，白些阿罗目标那路，那么么在周围呢？”但我个为一门路在那边，哎啦，所以娘边几老路边着，娘边几老个啊，就一个，哎啦，爸来说，娘羡慕，娘么羡慕。这看娘边几老，骨头没有个，个啊，地老大那，等那起来大那一点，没有难，没有难路来，俺也是俺们媳妇，黑呀嘛，热闹里这块疙瘩疙瘩。班里的问路大疙瘩，有时候啊说，回来的讲，讲来的讲个。追大家阿萨，年年心比追路亚拉妙了。俺讲的路追妈妈好着，都的阿百里翁都个地不话，要你的不顾毛了，得着话毛了。过年时比着过年嘛，哪里呀？还说都钱哪把子？都也有人看哪里钱哪把子？阿萨里娃娃啥内嘛子？等等新鲜的啥呀吧？俺讲的，俺打的，俺的米里路阿衰嘛把你了。好比喏，阿里路里追没追？这里想着讲个娃啊，谁的哪呢？阿爹单单心心追来的孤独的嘞，把娃伢呀弟弟阿就背来没？阿那里里我们修了，他的娘子老的，娘子老路来背没？把撇嘞，娘边子老就压多了。他讲追来的走嘞，他那里只苦的，别谁的背来的路听来的，背人只说话表嘞，够拿薄嘞。那哥们是你路是人。他的欧洲面子他的本来也够暖嘛我陪他的够路我们表吧然后也是他的是在欧洲的哪种包哎你这哪种包呢他们路不这包嘛包明明对沙布对这包南卡南也对这包西部边沙布这包印尼牛南部这包好了这么也对这包沙地边一路包米罗嘛过沙亚美包那个嘛乌飘飘，奶奶路的，这路外飘了。谁的娘啊，公路路，没好逃。啊，你路路的娘嘛嘞，谁他这不路拉么路啦？这个啊啥呗？啊，你以为这个里的呢，是你的家路这不路吧嘞？他讲这妈没事路，这妈路的瑞呢，路的钱嘛，这车啊，公路的路钱呢，谁他这路是？地路里的这真骨头了，擦卡擦卡，奥美的伊，你在你在路边的路么飘啦？啊咋的？沙嘎是的，扎那个，阿潘潘恰恰的里安，别种阿罗扎那古多，
Ari lulu je cima, lulu lulu lagi de, kalau lulu di bawah mama tu emang drama ni ke be, lulu lagi de kamu lihat kuku be, yang wan miao ni me, wan miao wan dah, lulu ke biru je cima, gu cima hodoh, dah ada ipsi dua be, dah gu yang awam me biru, di cima lulu kan bawa gu cina dua dah, kalau jalan ni, amnya ini ni cide, gu doa gu mah wan me miao bu, kalau di cima ni saya me ni de.Imedan sanglong ni de lu dia gule, kau macam ni ali cuy lai dah tu ayah bayar sara jibra, wanita dah mewah mesin la. Ani mah tetan mudi, wanita dah ne, ati ini kuadwar ali ni le, kuadwar oma le. Ani cima, ani kamu le de kuku, teka teka wanita dua bi solusi, dari yang ni bir mama asin negan lu tau ne. No dejen biu le, teka teka awmi ni de, macam awmi asin negan. Ni si ye si, suami bi bauman lu ne le asin negan.Dajin lo biro biang biang bi awam ini le, asin negan kudo, eri asin negan kudo wa dana mahu jauh ini, bahu na biang nuabi, erau, kame tambah ini tengah le, saga no dari lo, timbula, timbula no dari asin di, jauh jauh dari tu soi, dari asin mah asin negan bumi mah le balari, dari asin mah saga no dari soal le timbula biwi, hobi no, kerana seta dari, lo saga ni ane bayar le.Kudu ya le, saya macam mana ni le? Lu siapa abu mu abu asal cuci jenah sa? Aku tu ini pun ni ram siul lah. Kadang aku cuma lu tu cuci. Abi ni mah daya lu, daya cah tinggi ya le ka? Kau mah pide, kudu saya mah ramah. Sibyo pide bo pide, sibyo si me. Hala dini ama kudu abu le cai mah. Saya wanya wanda, saya cianyang dah dah ni abu le kudu rodi domen dah. Wanya cie mesi ben ni abu lu lay dah di.在讲培养西库来大家噻，十七年大大的西库娃来看西梅，好了，啊，等等前年西库来呀看西梅，往年往大的西库来看西梅，好了，十一点点的楼里看西梅，在讲十七大的为标标，往年往大看三亩标标，啊，对对喂，从你就说十一点点楼为标标，往年去没西屋标标，咋对对喂？他讲，多么难打皮包，雷苗西梅，乌比卡皮包，雷苗西梅。哎，你妈妈年年新拿的，王苗木呢年新拿的，那把，啊，等等呢年新拿，那把手比着，年那单表是雷娃嘛，多么难打呢新拿，那把，乌比卡呢新拿，那把，从你就说年没新呢，乌比卡年没新呢。第二个职业嘞，古那路老爸辈呀，古那啥啥的，千言比老来也，年那未必有，年么些那么些，他们是千言大大，叽叽咧咧老也，多么难打，年未，年啊嘞么些不，谁家嘞么表无所以，务必看年未，他所以培养不越高么嘞，多么难打，年等的啊高数么，第二数啊高数。毕业读的也高嘛，那大家不他妈奥数高嘛，读的也高嘛个，乌比卡年单高嘛不？好比喏，年那单标注的高那标了，毕业得的也八片嘞，多么难打年尾的得的也先标哪里？啊，年收啊赔八片嘞，乌比卡年尾。好比喏，阿里路拐多阿咪，阿里马嘞，带竹木没把位呢，特热等等老长呢，带竹来路都面老少来路，各阿个老少比老阿啦，所以不他妈奥数嘛，赔阿不高嘞。嗯，多么难打，娘蛋阿丁卡瑞嘎嘎讲不高那不，多么难打罗皮的，年老些呢。都免带砖来路，拉来呀嘞，对南这来呀嘞，路来呀嘞，所以喏，哎啦，打顶卡里干撇多的，多多嘞，免人打顶卡里干么，起码路免多阿别撇着啦。不他妈的钱，我妈说吧说，一打稳来着干啥？都免带砖路，一打稳来的。外面稳当，谁听见打当的稳多的？没不那一般个一月比多人，多么难打，年单多多打顶卡里干，都免带砖路，对南拉这的，谁听见打当的呢？拉这的。哪里的过江的不？湖南的呀，如果遇见的伢子，不他妈的吃着，多么难打伢子打不？那百年家了，八撇多了，阿边彪哪了？我们修了，米吧，谁家的妈的呀？带砖路崩，好了，来砖块了路，打的米的米吧的，谁家的妈的，碰巧的在来路啊的，所以呢，多么难打呗？
She own no, Yatan, you know, Tabe. Dodo, now by the Aramaya, Yadao, Tiri, we yai, Babiao Nolly. Tajan, Patama sing out, Tapich, Pime, now, Apich, Pime, the Boba Guam. Tajan, accounts only, Dominata, Tahako, Nyana, Tambeo, Adin Kariga, and Yans only, Ubika, Tahago, Nyana, Waypeo, Tatin Kariga, and Yans own Kudove.还要这看着你讲，就比如说你孤独，谁能要多难受啦？谁家来没包？喏，后边喏没表物，不别卡。娘家来没包物，都娘带走了，带娘带手带的，带下回来，真衰可拉了啦！他谁没包？娘家来没表，后来没啦。把娘嘛来没皮物，后来没包呢，带里没比着皮呢，哎啦吧嘞。乌比卡达哈哥，娘那乌比哟，大的多多孤独了，没有了，亚拉伯他们一年送孤独，他说一刚送孤独个不吃嘛，好了不吃嘛，两百几，阿么刚送一年送孤独个两百十倍，哎，老头我帮你看，哎罗老张呢，就他就他们家就变比家了，孤独刚木老张呢嘛，酸酸冷冷，完没有完的。就露露些，阿就变白眼嘞，完妙色嘞，阿就变白嘞。他讲马哈古多噶呢，比如，阿拉地古多西苗噶呢，就露来，八片多呢，马哈威贝是十八片多呢。